င်းနဲ့လေတိတ်နော်ဘောင်းမြလာဖြစ်နေတယ်တာကိုကိုကြည့်ကြည့်တိုင်းလေခုနနာရီနဲ့36Facebook နဲ့ BB ရောမမီအများအားအောက်မှာပဲထားထားတာအဲ့ဆိုတယ်လီဖုန်းကအများနဲ့လာလာကိုလည်းဒီလည်းလို့ဆွေးရလို့မပြောလေအဲ့ဆိုရင်လည်းဘာလို့မလုပ်တော့你也背到ဒီမှာ live ပြနေတာ live ပြလို့မရအောင်ဒီတောင်းနဲ့တော့ဝတ်မတော့ဒီတောင်းနဲ့တော့ဝတ်မတော့ဒီတောင်းကကနေတက်ဖြစ်တယ်တော်တော်ကျတယ်ဟိုကတော့ဘာကြည့်တာဒီတောင်းနဲ့တော့ကနေတက်ဖြစ်တယ်ဒီဒီယာနဲ့ကနေတက်ဖြစ်တယ်你出来
不高兴了，他在这边来说给你的包上的。妈别妈妈妹妹的妹妹没事不好吗？哎，咋还等我呢？我们就看见他啥不干。
ီတော့တော့တော့တို့ဒီလိုပဲတင်းတင်းလာပြီးကြောက်ရွံ့ကြိုင်းသုံးသူတယ်ကြောက်ရွံ့ပြီးကြဖြစ်တယ်ပထမမဟာကျန်နာရီကြောက်တိုက်ပါဆရာတော်ကြီးတို့ကသံဃာ့ရဲ့ပြည်သူများများသုံးသူတယ်ကြောက်ရွံ့တာဖြစ်ပါလေဒါနဲ့ဒီပါရီရဲ့ဒီတော့တော့တို့ဖြစ်တယ်သံဃာ့ရဲ့ဘောဓိကူကြီးတို့ကဒါကတော့ဝိသုစီယုကိုပေါင်းကံနဲ့နေပြီးတော့
Thank you.
Thank you.
Thank you.
ကြီးရောက်ပြီးဒီနေ့မှာဖြစ်ပြီးတော့ဦးမမူပါ